မင်္ဂလာပါကလေးတို့ရေဆရာမဒီနေ့သင်မှာကတော့စထုဒ္ဒရမြတ်မဖတ်စာတွေကသင်္ကန်းစာ၈ဖြစ်တဲ့ဘ ഹു တုတ္တရှာကြမယ်စာကြည့်တိုင်းမှာကွယ်ဆိုတဲ့သင်္ကန်းစာလေးပဲဖြစ်ပါတယ်ကလေးတို့ရေစထုဒ္ဒရမြတ်မဖတ်စာစာမျက်နှာ၁၈ကိုကြည့်ကြရအောင်နော်ရုပ်ပုံထဲမှာဘာတွေတွေ့ရသလဲเจ้าသားလေးနှစ်ယောက်ပြန်လည်စကားပြောနေတာကိုတွေ့ရတယ်เนาะသူတို့ဘာတွေပြောနေလဲနားထောင်ကြည့်ရအောင်เนาะမင်းကကြော်စင်ပြောပြတဲ့ပုံမြင်လေးကသိစိတ်ဝင်စားဖို့ကောင်းတာပဲကွာဘာပုံမြင်လေးလဲဂျိုးကြရီအကြောင်းပဲငါဖတ်ချင်လိုက်တာဟုတ်လားငါလည်းဖတ်ချင်တယ်ဒုစာကြည့်လိုက်မှာသွားရှာကြည့်ကြမလားကလေးတို့ဘလို့စောင်းမျိုးဖတ်ချင်တာလဲကျိုးကြရတဲ့အကြောင်းရေးထားတဲ့စာအုပ်ပါဆရာမဘယ်နားမှရှာရမှာပါလဲအင်ကိုစာအုပ်ငါသွားလို့ရပါသလားဆရာမရတာပေါ့ကလေးတို့ဆိုရင်စာကြည့်တိုက်ကိုသွားပြီးကိုဖတ်ချင်တဲ့စာအုပ်ကိုဘယ်လိုရှာမလဲစဉ်းစားကြည့်ပါဦးကျွန်မပြောပြမယ်နော်ကျောင်းသုံးဖတ်စာစာမျက်နှာ19ကနံပါတ်1ကိုကြည့်ရအောင်နော်။စာကြည့်ကြိုက်တွင်စာအုပ်တွေကိုဘာသာရပ်အလိုက်ခွဲထားပြီးအမျိုးအစားတူရာစုထားတယ်လို့ရေးထားတယ်။စာကြည့်တိုင်းမှာစာအုပ်တွေကိုဘ ഹു တုတ္တဖြစ်ပွဲစာအုပ်၊ယတစာအုပ်၊ပုံပြင်စာအုပ်၊ကတ်တွန်းစာအုပ်၊မဂဇင်းစာအုပ်၊သိပ္ပံစာအုပ်၊ဆွဲဆောင်ချက်၊အဘိဓမ္မဘာသာစကားဆိုင်ရာစာအုပ်စသဖြင့်အမျိုးအစားတွေတူရခွဲပြီးတစုတစည်းတည်းထားကြတယ်။အနောက်မှာလည်းစာရေးသူစာအုပ်အမည်နဲ့ရှာဖွေရလွယ်ကူစေဖို့နံပါတ်စင်တွေပါတယ်။ကိုဖတ်ချင်တဲ့စာအုပ်ကိုရှာရမှာကိုသိလိုတဲ့အကြောင်းအရာတည်တံ့ရေးထားတဲ့စာအုပ်တွေအပြင်အခြားစာအုပ်တွေမှာလည်းရှာဖွေဖတ်ရှုနိုင်တယ်။ဘယ်လိုရှာရမလဲ။ဘယ်လိုစာအုပ်မျိုးရွေးရမလဲဆိုတာဆရာမဆက်ပြောပြမယ်နော်။စာမျက်နှာ20ကနံပါတ်1ကိုဖတ်ကြည့်ရအောင်နော်။စာအုပ်တွေကိုဖတ်တဲ့အခါမာတိကာကိုအရင်ကြည့်ကြရမယ်။မာတိကာမှာပါဝင်တဲ့အကြောင်းအရာတွေရဲ့ခေါင်းစဉ်နဲ့စာမျက်နှာကိုဖော်ပြထားတယ်။မာတိကာကိုကြည့်ပြီးအကြောင်းအရာကိုလည်းစဉ်းစားလို့ရတယ်။မာတိကာမှာပါဝင်တဲ့အကြောင်းအရာတွေရဲ့ခေါင်းစဉ်နဲ့စာမျက်နှာကိုဖော်ပြထားပါတယ်။စာမျက်နှာ21ကနံပါတ်3ကိုဖတ်ကြည့်ရအောင်နော်မာတိကာမှာပါတဲ့ခေါင်းစဉ်နဲ့အတွင်းစာမျက်နှာပါတဲ့အကြောင်းအရာတူတယ်လို့ရေးထားတယ်နော်ကလေးတို့ကမာတိကာကိုကြည့်လိုက်တာနဲ့ဒီစာအုပ်ထဲမှာကိုဖတ်ချင်တဲ့အကြောင်းအရာပါမပါသိနိုင်နဲ့ကိုဖတ်ချင်တဲ့အကြောင်းအရာဟာဘယ်စာမျက်နှာမှာရှိလဲဆိုတာကိုပါမာတိကာကိုကြည့်ပြီးတော့သိနိုင်နဲ့ကိုဆရာမနဲ့အတူလုပ်ငန်းလေးလုပ်ကြည့်ရအောင်ကလေးတို့အိမ်မှာကျောင်းသုံးဖတ်စာအုပ်အပြင်တခြားပုံပြင်ကတ်တွန်းနဲ့ဖတ်စရာစာအုပ်တွေရှိလားရှိရင်ကလေးတို့ဖတ်ချင်တဲ့စာအုပ်တအုပ်ကိုယူလိုက်ပါမရှိရင်တော့ကလေးတို့ဖတ်ချင်တဲ့ကျောင်းသုံးစာအုပ်တအုပ်ကိုယူလို့ရပါတယ်အင်္ဂလိပ်မြန်မာသင်္ချာသိပ္ပံလူမှုရေးစသဖြင့်ကလေးတို့ဖတ်ချင်တဲ့စာအုပ်ပေါ့ဟုတ်ပြီစာအုပ်ကိုယူပြီးပြီဆိုရင်ကိုဖတ်ချင်တဲ့အကြောင်းအရာကိုသေးရှာရှာဖတ်ပါပြီးရင်ကလေးတို့ရဲ့မှတ်စုစာအုပ်ထဲမှာဒီလိုအချက်တွေပါအောင်မှတ်ရမယ်ပထမဆုံးအချက်ကစာအုပ်အမည်နော်စာရေးသူအမည်နော်ဖတ်ခဲ့သည့်စာမျက်နှာဖတ်ခဲ့သည့်အကြောင်းအရာဆိုပြီးတော့အချက်၄ချက်ပါရမယ်နော်ဆရာမပြန်ပြောပြမယ်နော်ပထမဆုံးကစာအုပ်အမည်နော်စာရေးသူအမည်ဖတ်ခဲ့သည့်စာမျက်နှာဖတ်ခဲ့သည့်အကြောင်းအရာဆိုတဲ့အချက်၄ချက်ကိုစာအုပ်ထဲမှာချရေးပြီးတော့ကလေးတို့ဖတ်ထားတဲ့အကြောင်းအရာလေးတွေကိုပြန်ချရေးကြည့်ရမယ်နော်
ကလေးတို့ဖတ်တဲ့အခါမှာကိုဖတ်တဲ့အကြောင်းအရာကိုပြောပြနိုင်အောင်သေချာဖတ်ရမယ်နော်။ကျောင်းသုံးစာအုပ်ဆိုရင်နော်စာရေးသူအမည်မပါတာလည်းရှိနိုင်ပါတယ်။အဲ့ဒါဆိုရင်တော့စာရေးသူအမည်နေရာမှာဘာမှမရေးပဲထားလို့ရပါတယ်ကလေးတို့ကျောင်းလေးပွင့်လို့စာတိတက်ရောက်တဲ့အခါကိုဖတ်ခဲ့တဲ့စာအုပ်အမည်စာရေးသူရဲ့အမည်ဖတ်ခဲ့တဲ့စာမျက်နှာအဲ့ဒီစာအုပ်မှာပါတဲ့အကြောင်းအရာအချင်းချုပ်ကလေးကိုစာအုပ်ထဲမှာသိချာမှတ်ရမယ်တကယ်ချင်းနေနဲ့ပြန်ပြောပြလို့လည်းရတာပေါ့ဆရာမလည်းကလေးတို့အခုအိမ်မှာဖတ်တဲ့စာအုပ်တွေအကြောင်းကိုသိချင်ပါရဲ့ဒီနေ့စတင်ချိန်ကတော့ဒီလောက်ပါပဲကွယ်ချိန်ပြီးပြီးနားထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်နော်နောက်စတင်ချိန်တွေမှာလည်းပြန်တွေ့ကြပါသေးတယ်